အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Dr. Pyae Health Vlogs မှာ Dr. Pyae ဖြစ်ပါတယ်အဲ့တော့ဒီတစ်ခေါက်ကတော့ကျွန်တော်တို့ဒီရက်ပိုင်းမှာလူတွေအဖြစ်များနေတယ်ချောင်းဆိုးတယ်နာစီးတယ်လဲချောင်းနာတာနဲ့ပတ်သက်ပြီးတော့ကျွန်တော် Health Vlogs လေးတစ်ခုပြုလုပ်ထားပါတယ်အဲ့တော့ဒီ Health Vlog လေးမှာတော့ချောင်းဆိုးခြင်းအကြောင်းနဲ့မှာကျွန်တော်တို့ချောင်းကြောက်ဆိုးခြင်းနဲ့ပတ်သက်တဲ့အကြောင်းရင်းတွေနောက်ဒီချောင်းကြောက်ဆိုခြင်းကိုကျွန်တော်တို့အိမ်မှာတင်မိမိကိုယ်ကိုဘယ်လိုကုသလို့ရမလဲဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်အနေနဲ့ Dr. Pyae Health Vlogs ကနေတစ်ဆင့်ကျွန်တော်တို့ကျန်းမာရေးဘူမိတာတွေ sharing လုပ်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ချောင်းပါလို့ဆိုလေဟုတ်ပြီအဲ့တော့ကျွန်တော်တို့ချောင်းဆိုးဆိုတဲ့အကြောင်းကိုမပြောခင်မှာကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့အသက်ရှူလမ်းကြောင်းရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကျွန်တော်အနေနဲ့ရှင်းလင်းပြောကြားပေးမှာဖြစ်ပါတယ်အဲ့တော့အသက်ရှူလမ်းကြောင်းကကျွန်တော်တို့ဒီနှာခေါင်းနဲ့ပါးစပ်ကနေစပြီးတော့ခန္ဓာကိုယ်ထဲမှာရင်ဘတ်မှာရှိတဲ့အဆုပ်အတွင်းမှာရှိတဲ့လေပြိုငယ်လေးတွေမှာသွားပြီးအဆုံးသတ်ပါတယ်အဲ့တော့ကျွန်တော်တို့ပုံမှန်နေစားဒူကလေရှူသွင်းရှူထုတ်လုပ်တဲ့အခါမှာဒီလေပြွန်လေးတွေကတဆင်းအဆုပ်ထဲကိုအောက်ဆီဂျင်နောက်ရှိပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ကနေဝတ်တဲ့နေရာမှာအသုံးချပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ဆိုတဲ့ဓာတ်ငွေ့ကိုပြန်လဲဆွန့်ထုတ်ပါတယ်ရှူသွင်းရှူထုတ်လုပ်တဲ့အခါမှာကျွန်တော်တို့ဒီအသက်ရှူလမ်းကြောင်းမှာရှိတဲ့လေပြွန်တွေကအမြဲရှင်းလင်းတွေကိုလိုပါတယ်ဒါမှသာလေကျွန်တော်တို့လုံလောက်တဲ့အောက်ဆီဂျင်ပမာဏကိုခန္ဓာကိုယ်ကရရှိပြီးတော့ပုံမှန်သက်ရှူလမ်းကြောင်းကအလုပ်လုပ်နိုင်မှာဖြစ်ပါတယ်အကယ်၍များကျွန်တော်တို့ဒီလေပြွန်လေးတွေမှာကျွန်တော်တို့မလိုလားအပ်တဲ့အကြည့်အချွဲတွေနောက်လေပြွန်ကို sensitive ဖြစ်စေတဲ့ irritants လို့ခေါ်တဲ့ဖုံမှုန်တွေအပေါက်အမွှားတွေရှိနေမယ်ဆိုလို့ရှိရင်ဒီခန္ဓာကိုယ်ကတဘာဝအားဖြင့်လေပြွန်တွေကိုတန်ရှင်းစေဖို့အတွက်ကျွန်တော်တို့ cough reflex လို့ခေါ်တဲ့ချောင်းဆိုးခြင်းကိုကျွန်တော်တို့ကတဘာဝလျောက်ပြုလုပ်ပေးပါတယ်အဲ့လိုပြုလုပ်တဲ့အခါမှာကျွန်တော်တို့ကချောင်းဆိုးခြင်းဆိုပြီးတော့ဖြစ်ပေါ်ပါချောင်းဆိုးခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့နှစ်ခုထပ်ခွဲပါတယ်ဒါကတော့ကျွန်တော်တို့ productive cough လို့ခေါ်တဲ့အလိပ်ထွက်တဲ့ချောင်းဆိုးခြင်းနဲ့ non productive cough လို့ခေါ်တဲ့ကျွန်တော်တို့တလိပ်မထွက်တဲ့ချောင်းဆိုးခြင်းဆိုပြီးတော့နှစ်မျိုးထပ်ခွဲပါတယ်ဒီနေ့ကတော့ကျွန်တော်တို့ကဒီ non productive cough လို့ပြောရဲကျွန်တော်တို့မြန်မာလိုဆိုရင်တော့ချောင်းကြောက်ဆိုးခြင်းကိုပြောပြပေးမှာဖြစ်ပါတယ်ချောင်းကြောက်ဆိုးခြင်းရဲ့အကြောင်းရင်းတွေကိုကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာပြထားတဲ့အတိုင်းပဲအဖြစ်များတဲ့အကြောင်းရင်းတွေရှိမယ်အဖြစ်နည်းတဲ့အကြောင်းရင်းတွေရှိမယ်ပေါ့နော်အဲ့တော့အဖြစ်များတဲ့အကြောင်းရင်းတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကလူတစ်ယောက်ရဲ့ဒီအသက်ရှူလမ်းကြောင်းကအရန်ကို hyper responsive ဖြစ်တယ်ပေါ့နော်ဆိုလိုတာကနည်းနည်းဖုံပုံနေတွေနော်သူပုံမှန်ဓာတ်မတည့်တဲ့အရာလေးတွေဝင်သွားပြီဆိုတာနဲ့သက်ရှူလမ်းကြောင်းကဒီကောင်တွေကိုပြန်ထုတ်ဖို့အတွက်ကိုကျွန်တော်တို့ထောက်ဆိုးပြီးတော့ပြန်ထုတ်တယ်ပေါ့နော်ဒါကိုကျွန်တော်တို့ hyper responsive လို့ခေါ်တယ်သူ့ရဲ့လေပြွန်လမ်းကြောင်းကအရန်ကိုsensitive ဖြစ်တယ်ပေါ့နော်သူနဲ့ဓာတ်မတည့်တဲ့ဟာတစ်ခုခုဖုံမှုန်တွေဝင်လာပြီဆိုတာနဲ့ချစ်ချင်းပဲကျွန်တော်တို့ချောင်းပြန်ဆိုးတယ်ပေါ့အဲ့မှာကျွန်တော်တို့ချောင်းဆိုးခြင်းချောင်းကြောက်ဆိုးခြင်းဖြစ်ပေါ်စေတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်တို့ GERD လို့ခေါ်တဲ့ဒီကျွန်တော်တို့လေပြိုနဲ့အစာအိမ်လမ်းကြောင်းကနှစ်ခုအရှိအနောက်ကပ်နေတယ်ပေါ့နော်လူရဲ့ခန္ဓာကိုယ်မှာဆိုရင်အဲ့တော့ညအိတ်တဲ့အခါမှာတချို့လူတွေမှာ GERD ဆိုတဲ့ gastroesophageal reflux disease ဆိုပြီးတော့ယောဂတစ်မျိုးရှိပါတယ်ဒီယောဂကကျွန်တော်တို့ဒီအစာရေမျိုးပြိုနေရနေကျွန်တော်တို့အစာအိမ်ထဲက acid တွေကပြန်ပြီးတော့ကျွန်တော်တို့လှဲလိုက်တဲ့အခါမှာပေါ်ပြန်ဆန်တက်လာပါအဲ့လိုဆန်တက်လာတဲ့အခါမှာဒီ acid တွေကဒီလဲချောင်းတွေကိုဝင်လာတဲ့အခါမှာဒီအသက်ရှူလမ်းကြောင်းလေပြွန်တွေကိုလည်းတချို့တစ်ဝက်ကဝင်သွားတတ်ပါတယ်ဒီလိုမျိုးအခြေအနေမှာဆိုရင်တော့ကျွန်တော်တို့ဒီလေပြွန်တွေက sensitive ဖြစ်ပြီးတော့ responsive လုပ်တဲ့အစာအိမ်လမ်းကြောင်းကတက်လာတဲ့အရေးကိုပြန်ပြီးတော့ထွက်အောင်ပြုလုပ်တဲ့အတွက် dry cough လို့ခေါ်တဲ့ချောင်းကြောက်ဆိုခြင်းကိုဖြစ်ပေါ်စေပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အသက်ရှူလမ်းကြောင်းမှာကျွန်တော်တို့ဒီရာသီဥတုအကူပြောင်းတာပေါ့နော်ဒီနှာရည်ယိုတယ်ပေါ့နှာရည်ယိုတဲ့အခါမှာနှာရည်ကကျွန်တော်တို့အရှိနှာခေါင်းပေါက်ကထွက်ယုံနေမကပဲဟိုလေချောင်းထဲမှာကျွန်တော်တို့အကောင်နဲ့သွားဆက်တာရှိပါတယ်အဲ့တော့ဒီနှာရည်တွေကဒီလေချောင်းထဲကိုပြုတ်ကျတဲ့အခါမှာဒီအသက်ရှူလေပြွန်တွေကိုဝင်တဲ့အခါမှာခုနအတိုင်းပဲသူကပြန်ပြီးတော့ cough reflex ဖြစ်ပြီးတော့ချောင်းကြောက်ကိုဆိုးစေခြင်းကိုဖြစ်ပေါ်စေပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ viral infection ပေါ့နော်ဒီ virus တွေရာသီဥတုအကူအပြောင်းမှာဒီ virus တွေကြောင့်ဖြစ်ပေါ်တဲ့အသက်ရှူလမ်းကြောင်းကူးစက်ရောဂါတွေကြောင့်ကျွန်တော်တို့ချောင်းကြောက်ဆိုးခြင်းကိုလည်းဖြစ်ပေါ်စေပါတယ်ဖြစ်နေတဲ့ချောင်းကြောက်ဆိုးခြင်းရဲ့အကြောင်းရင်းတွေကတော့ environmental irritants လို့ခေါ်တဲ့ကျွန်တော်တို့တတ်မတည့်တဲ့အရာတွေဒီဖုံမှုန်တွေကိုရှူလို့ကျွန်တော်တို့ချောင်းကြောက်ဆိုတာဖြစ်နိုင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့တောက်ဆေးတွေတချို့တောက်ဆေးတွေကကျွန်တော်တို့တောက်မယ်ဆိုရင်ဒီချောင်းကြောက်ကိုဆိုးစေပါတယ်ဥပမာအဖြစ်ကျွန်တော်တို့ပြောမယ်ဆိုရင်တော့သွေးတိုးယောဂါမှာတောက်တဲ့ကျွန်တော်တို့ ACE inhibitors လို့ခေါ်ပါတယ်ဒီဆေးတွေကတော့ကျွန်တော်တို့ဈေးကွက်ထမှာဆိုရင်သွေးတိုးသမားတွေသိပါတယ်ကျွန်တော်တို့ enalapril လို့ခေါ်တဲ့ဒီဆေးတွေကိုတောက်မယ်ဆိုရင်ကျွန်တော်တို့ကချောင်းဆိုးခြင်းကိုဖြစ်ပေါ်စေပါတယ်ဒီဆေးတွေကိုရေရှည်ဆွဲသုံးမယ်ဆိုလို့ရှိရင်ချောင်းကြောက်ဆိုးခြင်းကို
တိတိတတာခံစားရတာကိုတွေ့နိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ကလေးတွေမှာဖြစ်တဲ့ကြက်ညာချောင်းဆိုးယောဂပေါ့နော်ကြက်ညာချောင်းဆိုးယောဂဆိုလဲသူကချောင်းကိုအဆက်မပြတ်ဆိုးပါတယ်သူကတလိမ့်မထွက်ပါဘူးချောင်းကြောက်ပုံစံနဲ့ဆိုးတတ်ပါတယ်ခုကတော့ကျွန်တော်တို့အဆုတ်ကင်ဆာပေါ့နော်အဆုတ်ကင်ဆာကြောင့်အဆုတ်ပြတ်သွားတဲ့အခြေအနေတွေဒီ collapse lungs လို့ခေါ်တယ်ပေါ့နော်ကျွန်တော်တို့အဆုတ်ကရှုံသွားတဲ့အခြေအနေအပြင်ကျွန်တော်တို့ကချောင်းကြောက်ဆိုးခြင်းဖြစ်ပေါ်စေပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ heart failure လို့ခေါ်တဲ့နှလုံးရောဂါအဲ့တော့နှလုံးရောဂါတွေမှာဆိုရင်ကျွန်တော်တို့ကဒီလိုချောင်းကြောက်ဆိုးတဲ့လက္ခဏာလေးနဲ့ရှင်းပြပြီးတော့ပြတတာကိုတွေ့ရပါတယ်ချောင်းကြောက်ဆိုးခြင်းရဲ့အကြောင်းအရာတွေကိုပြောပြလေးပြီဆိုတော့ဒီတစ်ခေါက်ကကျွန်တော်တို့ချောင်းကြောက်ဆိုးခြင်းကိုဘယ်လိုအလွယ်တကူအိမ်မှာရှိတဲ့အရာလေးတွေနဲ့ပျောက်ကင်းအောင်ကုသလို့ရမလဲဆိုတာဆက်လက်ပြီးတော့ပြောပြပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကတော့ကျွန်တော်တို့ပြားရည်ပေါ့နော်အဲ့တော့ပြားရည်အားဆိုလို့ရှိရင်ကျွန်တော်တို့ဒီအသက်ရှူလမ်းကြောင်းလေးပြောမှာရှိတဲ့ချောင်းကြောက်ဆိုးခြင်းကြောင့်ဖြစ်ပေါ်နေတဲ့ irritation ကတိကောက်ဖြစ်ခြင်းကိုတတ်တာစေတယ်နောက်တစ်ခုကဒီလေပြောနေမှာချောင်းဆိုးလို့လေချောင်းတွေနားတာကိုလည်းတတ်တာစေတယ်ပြီးရင်လေပြောနေရောင်ရမ်းနေတာကိုလည်းအတိုင်းတာတစ်ခုထိတတ်တာစေတယ်အဲ့တော့ကျွန်တော်တို့ဒီပြားရည်ကိုကျွန်တော်တို့ရေနွေးအမှမဟုတ်ရေအမှမဟုတ်လက်ပြီးတော့ဒီလက်ဖက်ရည်စွန်းတစ်စွန်းလောက်ခတ်ပြီးတော့မနက်တစ်ချိန်နေ့လယ်တစ်ချိန်ညတစ်ချိန်လောက်ပုံမှန်တောက်သုံးပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီချောင်းကြောက်ဆိုခြင်းကိုတိတိတန်တာတတ်တာသေးတာကိုတွေ့ရမှာဖြစ်ပါတယ်။တစ်နှစ်အောက်ကလေးတွေမှာတော့ဒီပြားရည်ကိုကျွန်တော်တို့မသုံးသင့်ပါဘူး။အဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့စားငံရည်နဲ့ကျွန်တော်တို့အားလုံးချင်းချင်းပါနော်။အဲ့တော့စားငံရည်နဲ့အားလုံးချင်းချင်းလို့ပြောတဲ့အခါမှာကျွန်တော်တို့ဒီစားနေလက်ဖက်ရည်စုံ၄ပုံတစ်ပုံလောက်ကိုကျွန်တော်တို့ချက်သိန်းနွေးရည်100 cc လောက်ထဲကိုထည့်ပြီးတော့ကျွန်တော်တို့ပုံမှန်လေးမနက်တစ်ချိန်နေ့လယ်တစ်ချိန်ညအိပ်ရာဝယ်ခံဒီတစ်ချိန်လောက်ကိုအဲချောင်းနဲ့အထိကျွန်တော်တို့အားလုံးကျင်းပေးမယ်ဆိုလို့ရှိရင်လည်းဒီချောင်းကြောက်ဆိုခြင်းကိုကျွန်တော်တို့တတ်တာစီမှာဖြစ်ပါတယ်အဲ့တော့ဒီစားငံရည်နဲ့ချက်သိန်းနွေးရည်လေးကကျွန်တော်တို့ဒီလေပြွန်အတွင်းမှာရှိတဲ့ကျွန်တော်တို့ဒီ translate တွေကိုပျော်သွားစေတယ်ပေါ့နော်ပျော်ပြီးတော့ကျွန်တော်အလွယ်တကူဟတ်ထုတ်စေနိုင်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့လေပြွန်ကအလွယ်တကူရှင်းလင်းသွားပြီးတော့ချောင်းဆိုချင်းကိုကျွန်တော်တို့တတ်တာစေပါတယ်အဲ့တော့တတရတစ်ခုကတော့ကျွန်တော်တို့ရေနွေးငွေ့ရှူခြင်းပေါ့နော်အဲ့တော့ရေနွေးငွေ့ရှူတဲ့အခါမှာကျွန်တော်တို့ကအခုခေတ်မှာဆိုရင်တော့ကျွန်တော်တို့ humidifier လို့ခေါ်တဲ့ရေနွေးငွေ့ထုတ်တဲ့စက်လေးတွေပေါ်နေတယ်ပေါ့နော်အဲ့တော့ဒီလိုစက်လေးတွေနဲ့ကျွန်တော်တို့ရေနွေးငွေ့လေးထုတ်ပြီးတော့ပုံမှန်ရှူပေးမယ်ဆိုရင်လည်းကျွန်တော်တို့ဒီလေပြွန်ထဲမှာရှိတဲ့ moisture ကိုထိန်းညှိပေးတဲ့အတွက်ကျွန်တော်တို့ချောင်းဆိုးခြင်းကိုတတ်တာစေပါတယ်။နောက်တစ်ခုတကယ်လို့ဒီ humidifier လို့ခေါ်တဲ့ရေနွေးငွေ့ထုတ်ဆက်မရှိဘူးဆိုရင်လည်းရေပူရေနွေးနဲ့ရေချိုးလို့ရပါတယ်။ရေပူရေနွေးနဲ့ရေချိုးခြင်းအပြင်ဒီရေနွေးမှာပါတဲ့ရေနွေးငွေ့ကဒီလေပြွန်ထဲမှာရှိတဲ့moisture ဓာတ်ကိုထိန်းသိမ်းပေးနိုင်ပါတယ်ဒီရေပူရေနွေးဆက်မှမရှိဘူးဆိုရင်တော့ကျွန်တော်တို့ပုံမှန်ကျွန်တော်တို့ရေနွေးဟိုရဲအထွက်တဲ့ရေနွေးငွေ့ကိုရှူပေးခြင်းအပြင်လည်းကျွန်တော်တို့ effect ကိုရရှိစေမှာဖြစ်ပါတယ်နောက်တစ်မျိုးကတော့ကျွန်တော်တို့ချင်းပေါ့နော်အဲ့တော့ချင်းကကျွန်တော်တို့တော်သုံးဝင်တဲ့ချောင်းဆိုးပြောက်တဲ့အရာတွေဖြစ်ပါတယ်အဲ့တော့ဒီဂျင်းထဲမှာဆိုရင်ကျွန်တော်တို့က gingerol လို့ခေါ်တဲ့ဒီလေပြွန်ထဲမှာရှိတဲ့ရောင်ရမ်းခြင်းတွေကို short ချပေးစေနိုင်တဲ့ဓာတ်မျိုးပါပါတယ်နောက်ဒီကျွန်တော်တို့ဒီလေပြွန်တော့ပဲတော့ပြန်မှုလို့ပြောတဲ့ဒီ hyper responsiveness ကိုလည်းကျွန်တော်တို့ဂျင်းက short ချပေးနိုင်ပါတယ်အဲ့တော့ဒီဂျင်းကိုကျွန်တော်တို့ပါတဲ့လီးပြီးတော့ကျွန်တော်ရေနွေးချက်သိမ်းပြီးအမှမဟုတ်ရေနွေးကြတဲ့မှာထည့်တောက်မယ်ဆိုလို့ရှိရင်ဒီချောင်းဆိုးတတ်တာစေနိုင်ပါတယ်ကျွန်တော် ginger tea ပေါ့နော်ကျင်းလို့ဟဲ့ကြီးနောက်ဒီထဲမှာကျွန်တော်တို့ပြားရည်လေးတစ်စုံလောက်ထည့်ပြီးတောက်မယ်ဆိုရင်ပို့ပြီးတော့ဒီပြားရည်ရဲ့ effect နဲ့ဒီချင်းရဲ့ effect နဲ့ပေါင်းပြီးတော့ double effect ရရှိတယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့ time ပေါ့နော် time ဆိုတာကျွန်တော်တို့စမုံရွက်ဒီစမုံရွက်ကိုကျွန်တော်တို့ဒီချင်းလို့ပဲလက်ဖက်ရည်ချမ်းနေရင်နွေးချက်သိန်းနွေးလေးကိုထည့်တောက်လဲဆိုရင်လည်းကျွန်တော်တို့ကဒီချောင်းဆိုးခြင်းကိုတတ်တာစီနိုင်ပါတယ်နောက်တစ်ခုကတော့ peppermint လို့ခေါ်တဲ့ဒီpushing လေးပါတယ်ပေါ့နော်ဒီ pushing လေးကဒီကျွန်တော်တို့လေချောင်းနာတာတို့ဒီချောင်းဆိုးတာတို့ဟိုလည်းတင်ပါတော်တတ်တာစေပါတယ်ရင်းနှွေးချမ်းလေးတွေထည့်တောက်လဲဆိုရင်လည်းခုနအရှိမပြောခဲ့တဲ့ချင်းတို့ပြားရည်တို့ဒီစမုံတို့လိုပဲဒီခေါင်းကြောက်ဆိုခြင်းကိုတတ်တာစေနိုင်အဓိကတော့ကျွန်တော်တို့ညဘက်ဆိုးတဲ့ချောင်းတွေပေါ့နော်ဒါဆိုညအိတ်ခါဝင်ခံတွေမှာကျွန်တော်တို့ဒီ peppermint ပါတဲ့ဒီလက်ဖက်ရည်ချမ်းလေးတွေတောက်လိုက်မယ်ဆိုရင်ချောင်းဆိုးပြောက်ခြင်းကိုတတ်တာစေနိုင်ပါတယ်နောက်ဒီ peppermint lozenges လို့ခေါ်တဲ့ကျွန်တော်တို့ငုံဆေးပြားလေးတွေလည်းဆေးကွက်ထင်ပါအမြောက်များရောင်းချနေတာရှိပါတယ်ဒါလေးတွေကျွန်တော်တို့ငုံမယ်ဆိုရင်လည်းချောင်းကြောက်ဆိုခြင်းကိုတတ်တာစေနိုင်ပါဖြစ်ပါတယ်အဲ့တော့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီဆေးဝါးတွေနော်ချောင်းကြောက်ဆိုခြင်းကိုတတ်တာစေတဲ့ဆေးဝါးတွေဆေးကွက်ထဲမှာဆိုတော့ကျွန်တော်တို့ design မျိုးစုံ brand မျိုးစုံနဲ့ရောင်းချနေတာရှိပါတယ်အဓိကတော့ကျွန်တော်တို့ဒီ dextromethorphan ပါတဲ့ဆေးတွေเนาะနောက်တစ်ခုကတော့ကျွန်တော်တို့မန်တော်ပါတဲ့ဆေးဝါးတွေပေါ့နော်မန်တော်ကတက်ကကျွန်တော်တို့ပယုတ်ပါတာဖြစ်တဲ့အတွက်ပူရှိန်လေးဖြစ်တဲ့အတွက်အရှိမပြောခဲ့တယ်လို့ကျွန်တော်တို့
ချင်းတို့ဒီစမုံငွေတို့ဒီလိုပဲကျွန်တော်တို့ဒီလဲချောင်းမှာရှိတဲ့ဒီ hyper responsiveness နဲ့လဲချောင်းနာခြင်းတွေကိုကျွန်တော်တို့ short ချပေးစေလိုက်အိမ်မှာရှိတဲ့အရာလေးတွေနဲ့ကျွန်တော်တို့ပုတ်တာပြီးတော့ချောင်းဆိုးခြင်းကမပြောက်ဘူးကြားရှိနေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နီးစပ်ရာဆေးကမ်းမှာဆရာဝန်နဲ့တိုင်ပင်ဆွေးနွေးပြီးတော့လိုအပ်တဲ့ကျန်းမာရေးစောင့်ရှောက်မှုတွေကိုရယူသင့်ပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ health vlogs တွေကိုကြည့်ခြင်းအပြင်ဒီချောင်းဆိုးခြင်းနဲ့ပတ်သက်ပြီးတော့ကျန်းမာရေးဘူးတုတာအတိုင်းအတာတစ်ခုထိရရှိခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ Dr. Pyae Health Vlogs YouTube channel လေးကို subscribe လုပ်ပြီးတော့ sharing လုပ်ပေးခြင်းအပြင်ဝိုင်းဝန်းကူညီပေးကြပါလို့ဒီကနေကျွန်တော်မြတ်တာလက်ခံချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အဲ့တော့နောက်ထပ်ကျွန်တော်တို့ဗီဒီယိုတွေမှာလည်းကျန်းမာရေးနဲ့ပတ်သက်တဲ့အဘူးတုတာတွေကိုကျွန်တော်ဆက်လက်ပြီးတော့ sharing လုပ်ပေးသွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကောင်းသောနေ့လေးဖြစ်ပါစေ